Hello အားလုံးပဲမင်္ဂလာပါနော် ESC Storybook Channel ကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါရရှင်ပုံမြင် channel လေးဖြစ်တဲ့လျာပုံမြင်အသစ်လေးနဲ့စာပြပြစီနော်ခါတုန်းကဂျင်းကြားလို့ခေါ်တဲ့တစ်ကက်လောတစ်ကောင်ဟာအာဖရိကတိုက်မှာရှိတဲ့ဆာဗာနာတဲကန်နာရထဲမှာနေထိုင်တဲ့အခြားသောတစ်ကက်လောတွေလိုပဲဂျင်းကြားမှလည်းဘယ်ပင်ရှိနဲ့ခြေထောက်ရှိတွေရှိတာပေါ့ဂျင်းကြားဟာလွန်ရက်ရှိတာကြောင့်မလို့ဆာဗာနာရှိတစ်ပင်ထိပ်ပြားမှာစားတောက်တွေကိုစားတောက်နိုင်တာပေါ့ကွယ်အာဖရိကတိုက်မှာရှိတဲ့ဆာဗာနာဒေသကိုခါတရံကြလို့ရှိရင်မြက်ခင်းပင်ဒေသလို့ခေါ်ကြတယ်ကွယ်ဆာဗာနာဒေသဟာမြက်ပင်တွေနဲ့တစ်ပင်တွေပေါ်များတဲ့ဒေသတစ်ခုလည်းဖြစ်တာပေါ့ကွယ်ရင်းကြားတွေနဲ့သမင်တွေကဲ့သို့တော့အခြားသောတိရစ္ဆာန်တွေကတော့ရင်းကြားလို့ရဲမရှိတာကြောင့်မလို့ပင်ထိပ်ဖြားမှအသီးရွက်တွေကိုစားသောက်နိုင်မှုပေါ့ကွယ်ရင်းကြားကသစ်ရွက်တွေနဲ့တစ်ပင်များရဲ့အဖူးပွင့်တွေကိုလွန်စွာနှက်ချိုက်တာပေါ့ဒီနေ့မှာတော့ရင်းကြားဟာခြားသောတက်ကလုံးတွေနဲ့အတူသူမကြိုက်တဲ့ဒီရွက်တွေကိုစားတောက်ရင်လှုပ်ရှုပ်နေခဲ့တာပေါ့တောက်ပပြီးနေသားတဲ့နေ့တစ်နေ့ဖြစ်တာကြောင့်မလို့ကောင်းကင်မှာတိမ်များခင်းစစ်နေတာပေါ့မုံမေရတာအလွန်ကြာပြီဖြစ်တာကြောင့်မလို့မျက်ပင်များမှလည်း၆တွေးနေတာပေါ့ကွယ်ရင်းကြားသူမရဲ့ခြေထောက်နာမှာတန်တန်ကိုကြားလိုက်ရတာပေါ့ထိုအတန်ကတော့သူမတငယ်ချင်းညောင်ကလေးမစ်ကီရဲ့အတန်ဖြစ်နေတာပေါ့ကွယ်မစ်ကီကရင်းကြားကိုခုပြောဖို့ကြိုးစားတာပေါ့ဒါပေမဲ့လည်းရင်းကြားကလည်းနားမလည်နိုင်ဘူးဖြစ်နေကြတာပေါ့ကွယ်မင်းရမ်းပင်ပန်းနေတဲ့ပုံမှန်မစ်ကီလို့ရင်းကြားကမေးလိုက်တယ်ရင်းကြားအလွန်ကျင်နာတတ်တော့တက်ကလောက်တစ်ကောင်ဖြစ်ပြီးတော့လူတိုင်းကိုမြဲကူညီပေးတတ်တယ်ကွထို့နောက်မှာတော့မစ်ကီလေးလဲကျသွားတာပေါ့ရင်းကြားဟာလွန်ပါနဲ့တဲ့တက်ကလောက်တစ်ကောင်ဖြစ်တာကြောင့်မလို့မစ်ကီလေးဘာဖြစ်နေတယ်ဆိုတာကိုရိပ်မိခဲ့တာပေါ့မစ်ကီယာရမ်းဆာလောင်နေပေမဲ့စားစရာကိုရှာမတွေ့ဖြစ်နေခဲ့တယ်။ဂျင်းကြားကလည်းသူမစားနေတဲ့တစ်ပင်ထိပ်ပြားမှာလက်ဆက်တဲ့အသီးရွက်များကိုသူမတငယ်ချင်းမစ်ကီရှိရနေရတော့ရွက်များနဲ့အသီးအချို့ကိုမြေပေါ်ပြုတ်ကျအောင်လုပ်လိုက်တာပေါ့ကွယ်။ထို့နောက်မှာတော့သူမရဲ့ရှည်လျားတဲ့ခေါင်းနဲ့မစ်ကီရဲ့ဘိုက်ကိုပုတ်ပြီးတော့လှုပ်နိုးလိုက်တာပေါ့။ထားတော့မစ်ကီထားတော့ငါမင်းအတွက်စားစရာနေငယ်ရှာထားတယ်ဆိုပြီးတော့ဂျင်းကြားကပြောလိုက်တယ်ကွမီကီကလည်းပြင်းပြင်းစွာထားထိုင်ပြီးတော့စားစရာနေငယ်ကိုစားတာပေါ့ကွချိန်နေငယ်ကြာလာတော့မီကီကတက်တာလာတာပေါ့ဘာဖြစ်တာလဲမီကီဘာဖြစ်လို့မင်းအလောက်တောင်ဗိုက်စာနေရတာလဲမင်းစားဖို့အတွက်အစာရှာလို့မရဘူးလားလို့ဂျင်းကြားလေးကမေးလိုက်တယ်ကွမိုးမရွာတာကြာပြီငါတို့အတွက်အစာရှာဖို့ခက်ခဲနေပြီလို့မီကီလေးကပြန်ပြောလိုက်တယ်ဒါအချင်းနေဆိုတာပဲတခြားတိရစ္ဆာန်တွေကောဘာလို့လုပ်ရမလဲဒီဖြစ်နေကြမှာပဲနော်လို့ဂျင်ညာလေးကထပ်ပြောလိုက်တယ်ကွနင်းကြားတွေသမင်တွေနဲ့စင်တွေကတော့မျက်တွေ6သိမ့်လာလို့စိတ်ပူနေကြပြီအချို့ကတော့စာဘာနာကိုဆုံးခွာပြီးတော့ဒေါနတ်တဲကိုသွားဖို့ကြိုးစားနေကြတယ်ကွာမီကီကပြန်ပြောလိုက်တယ်မင်းသူတို့နဲ့လိုက်သွားမှာလားလို့ဂျင်ညာကမေးတာပေါ့ခုထိတော့မသိသေးပါဘူးငါတို့ဘယ်လိုလုပ်သင့်တယ်လို့မင်းထင်လဲလို့မီကီလေးကပြန်မေးလိုက်တယ်ကွဂျင်းကြားခဏလောက်စဉ်းစားပြီးတော့ရုတ်တရက်အလွန်ကောင်းမွန်တဲ့အကြံတစ်ခုကိုရသွားတာပေါ့ငါတို့ဒီကိုချစ်သေးပြင်နဲ့စကားတော့ပြောတဲ့နဲ့ဘာလို့ဆိုသူကစာဘာနာမှာအထက်မြက်ဆုံးတလိမ့်ဆန်မယ်လို့ဂျင်းကြားကပြောတယ်မီကီကလမ်းလျှောက်ဖို့အတွက်လွန်ပင်ပန်းနေတာကြောင့်မလို့ဂျင်းကြားကသူ့ရဲ့ကြောပေါ်မှာလိုက်စီးဖို့အတွက်ဖိတ်ခေါ်လိုက်တယ်ကွငါရဲ့လေပင်ကိုတခြားကင်ထားနော်လို့ဂျင်းကြားကပြောလိုက်တယ်ငါ့အတွက်ကင်ထားဖို့နေရာတွေအများကြီးပါကွာလို့မီကီကရေမောပြီးတော့ပြန်ပြောလိုက်တာပေါ့ဟုတ်တာပေါ့ကွာငါကအာဖရိကမှာဘယ်ပင်ရှိဆုံးပဲကွာလို့ဂျင်းကြားကလည်းရေမောပြီးပြန်ပြောတာပေါ့ဒီလိုနဲ့ဒီကိုရှာဖို့အတွက်စာဘာနာရဲ့တစ်ဖက်ချမ်းကိုဖျက်ပြီးတော့ခီးထွက်ကြတာပေါ့ဂျင်းကြားနဲ့မီကီလေးတို့ကန်ကောင်းကြတယ်ကွဒီယိုကကြောက်ဆောင်တစ်ခုပေါ်မှာထိုင်နေတာကြောင့်မလို့ညက်ခင်းမြင့်ပေါ်မှာလမ်းလျှောက်လာတဲ့သူတို့အတွက်တွေ့မြင်မှုလွယ်ကူသွားတာပေါ့ကွယ်ဟေးလီယိုလို့ဂျင်းကြားလေးနဲ့မီကီလေးကလမ်းခေါ်လိုက်တယ်ကွလီယိုကအင်ငိုက်နေတာကြောင့်မလို့သူ့ကိုနှိုးလိုက်တဲ့အခါမှာတော့ငငယ်ဒေါသထွက်သွားတာပေါ့ချိုသားစွာပဲပြန်နှုတ်ဆက်လိုက်တယ်ဟေးဂျင်းကြားရဲ့မီကီမ
င်းတို့ဘာလို့စာဘာနာကိုဖျက်ပြီးလမ်းလျှောက်နေတာလဲငါ့ကိုနှိုးဖို့အတွက်ပဲလားလို့လီယိုကပြန်မေးလိုက်တာပေါ့6သွေးလွန်တဲ့အတွက်စာဘာနာမှာစားစရာမရှိတော့ဘူးလို့မီကီကငါ့ကိုပြောတယ်မင်းမအကြံတစ်ခုခုရှိမလားလို့ဂျင်းကြားကမေးလိုက်တယ်ကွလီယိုကချိန်နှဲငယ်စဉ်းစားပြီးတော့မှမိုးရွာလာနဲ့ပတ်သက်ပြီးတော့ငါတို့ဘာမှလုပ်လို့မရဘူးမကြခင်မိုးရွာလာမှာပါဒါပေမဲ့ဘယ်အချိန်မိုးရွာမယ်ဆိုတာတော့ငါတို့မသိနိုင်ဘူးလေမိုးရွာလာတဲ့အခါပင်နေအလုံးပြန်ပေါက်လာပြီးတော့လူတိုင်းအတွက်စားစရာတွေအများကြီးရှိမှာပါလို့လီယိုကပြန်ဖြေလိုက်တယ်လီယိုကနောက်ထပ်နည်းနည်းထပ်ဆင်းလာပြီးတော့လူတိုင်းတောအုပ်နဲ့နီနီသွားလို့ရှိရင်တော့အဲ့မှာစားစရာတွေအများကြီးရှိပြီးပိုအဆင်ပြေကြမှာပေါ့ဒါပေမဲ့ခီးရည်ကြီးဖြစ်တော့တိတ်တော့မလွယ်တော့ဘူးအဲ့ဒီကိုရောက်ဖို့ရက်တွေအများကြီးလဲကြာနိုင်တယ်လေလီယိုကထပ်ပြီးတော့ပြောတယ်ကွကျေးဇူးပဲလီယိုလို့ဂျင်းကြားကပြန်နှုတ်ဆက်လိုက်တယ်သူတို့အလုံးတောအုပ်နဲ့နီနီသွားရင်အဆင်ပြေမှာပါလို့ဂျင်းကြားနဲ့မီကီလေးကပြောတယ်သူတို့ဟာနှုတ်ဆက်စကားပြောပြီးတော့စာပန်းနက်ဘက်ကိုပြန်လည်ထွက်ခါခဲ့တာပေါ့ခုကတော့အခြားသောတိရစ္ဆာန်တွေကိုစုပြီးတော့သူတို့ခီးစတင်ထွက်ဖို့ပဲမြင့်မာတဲ့တပ်ပင်တွေမှာအစာအမြောက်များရှိတာကြောင့်မလို့ဂျင်းကြားကအဝေးကြီးသွားစရာမလိုဘူးဒါပေမဲ့သူမကတငယ်ချင်းကောင်းတစ်ယောက်ဖြစ်ပြီးတော့သူမရဲ့တငယ်ချင်းတွေကိုကူညီချင်ခဲ့တယ်အခြားသောတိရစ္ဆာန်တွေကဂျင်းကြားနဲ့မစ်ကီကိုစုဝေးပြီးစောင့်နေခဲ့တာပေါ့ကွယ်မင်းတို့အားလုံးဘာလို့ရှိနေကြတာလဲလို့ဂျင်းကြားကမေးလိုက်တယ်ကွယ်မင်းငါတို့ကိုတောသေးခေါ်သွားပေးမယ်လို့အဒီကပြောတယ်သူကဘလို့သိတာလဲလို့မီကီလေးကမေးလိုက်တယ်ကွမင်းတို့လီယိုနဲ့စကားပြောနေတာကြားတယ်လို့ပြောတယ်ဆိုပြီးတော့ဇီဘရာတကောင်ဝင်ပြောတယ်ကွအဲ့ဒါဆိုမင်းတို့အားလုံးတောတဲ့ကိုသွားဖို့ဆုံးဖြတ်ပြီးပြီလားလို့ဂျင်းကြားလေးကပြန်မေးလိုက်တယ်ဟုတ်တယ်လို့သူ့ဝေးပြီးစောင့်နေတဲ့တလိမ့်ဆန်တွေကပြန်ဖြေကြတာပေါ့ကွမင်းငါတို့အဲ့ကိုရအောင်ကူညီပေးပါကွာလို့ဂျင်းကြားတကောင်ကဝင်ပြောတယ်ကွကူညီပေးမှာပေါ့မင်းတို့ကငါတငယ်ချင်းပဲဟာလို့ဂျင်းကြားပြန်ဖြေလိုက်တယ်ကွဒီလိုနဲ့သူတို့ကစာပန်းနာကိုဖျက်ပြီးတော့ခီးထွက်လာကြတာပေါ့ကွနေကအရန်ပူပြီးစားစရာမရှိတောက်စရာရေရလည်းမရှိဆိုတော့ခီးကပင်ပန်းကြမ်းတမ်းတာပေါ့ဒီလိုနဲ့ခီးထွက်လာရင်နဲ့သူတို့မိုးချင်းတန်ကိုကြားလိုက်ရတယ်မိုးချင်းတန်ကြတော့အားလုံးကអော်ကြတာပေါ့ဘာလို့ဆိုမိုးကြိုးကစာပန်းနာမှာရှိတဲ့တလိမ့်ဆန်တွေအတွက်လွန်ကြောက်စရာကောင်းတာဟုတ်ကွဖြစ်လို့လေဆိုတော့တခါကမိုးကြိုးကမျက်ခြောက်ကိုထိမှန်ပြီးတော့စာပန်းနာတစ်ခုလုံးကိုဒီဆွဲသားလို့ကွအခုလဲမိုးကြိုးကမျက်ခြောက်ကိုထိမှန်ပြီးတော့စာပန်းနာတစ်ခုကိုဒီဆွဲသားပြန်နေတယ်ကွအဲ့တော့လူတိုင်းပြေးကြရတာပေါ့မီးလို့អော်ပြီးတော့လူတိုင်းပြေးကြတယ်ကွအခုသူတို့ကမျက်ခြောက်တွေမီးလောင်နေတာကိုမြင်နေရပြီလေကွမီးကသူတို့သွားမဲ့လမ်းမှာလောင်နေခဲ့တာပေါ့ဂျင်းကြားကမြန်စဉ်းစားလိုက်တယ်သူမကအလွန်ရဲရှည်တာကြောင့်မလို့အခြားတလိမ့်ဆန်တွေထက်အဝေးကိုပုံမြင်နိုင်တယ်ကွသူမရဲ့လေဘင်းကိုစက်နိုင်တယ်များဆက်ထုတ်ပြီးတော့မီးမရှိတဲ့နေရာကိုရှာထားပေါ့မီးမရှိတဲ့နေရာကိုသူမတွေ့တဲ့အခါမြန်အားလုံးဒီဘက်ကိုပြေးကြဆိုပြီးတော့ချင်းများကអော်လိုက်တယ်ကွအားလုံးကသူပြောတဲ့အတန်းအတိုင်းမြန်ပြေးကြတာပေါ့မကြခင်သူတို့အနေနဲ့ကလွတ်သွားတာပေါ့ကွသူတို့တနေရာမှာလူပြန်စုကြတယ်ကွအားလုံးတူတူရှိကြလားဟေးဆိုပြီးတော့ချင်းချာမေးလိုက်တယ်သူမအကုန်လုံးကိုဘေးကေးစင်ကြည့်တယ်လေအကုန်လုံးကဘေးကိုကြည့်ပြီးတော့မှအကုန်တူတူရှိကြောင်းခေါင်းငိမ့်ပြကြတာပေါ့ထို့နောက်မှာတော့အံ့ဩစရာကိစ္စတစ်ခုဖြစ်ပေါ်လာတာပေါ့ကွငါပေါ်မိုးရေသားတစ်စက်ကြတာကိုသတိထားမိတယ်လို့သမင်တကောင်ကပြန်ပြောတယ်ကွငါကောပဲလို့ညင်ညာတကောင်ကထပ်ပြောတယ်နောက်ဆုံးမှာတော့မိုးရွာလာခဲ့တာပေါ့မိုးကတဖြည်းဖြည်းချင်းပူကျလာခဲ့တာပေါ့မိုးလေကမီးကိုညှင်းတက်ခဲ့တယ်လေဒါကြောင့်မလို့သူတို့ထပ်ပြီးပြီးသွားစရာမလိုတော့ဘူးပေါ့မိုးရွာတော့ရိုက်ခွက်လေးတွေထဲမှာရေလေးတွေပြည့်သွားပြီပင်လေးတွေကလည်းပြန်ပေါက်လာတာပေါ့အားကြောင့်မလို့သူတို့ကတောတောင်ဆုံးဘက်ကိုခီးထပ်သွားဖို့မလိုတော့ဘူးပေါ့ကွယ်လူတိုင်းကမကြခင်မှာရေနဲ့စားစာတွေကိုလုံလောက်ရကြတာပေါ့အားကြောင့်မလို့ခင်းရတယ်ဒီမှာနှစ်သက်ရအပြင်ရှိရနေရတယ်ပြန်သွားပြီးတော့ဒီရွက်တွေကိုဆက်လက်စားတောင်းနေခဲ့တာပေါ့ကွယ်ဒီနေ့တော့ဒီလောက်ပါပဲနောက်နေ့တွေမှာပုံပြင်အသစ်တွေစာအုပ်အသစ်တွေကိုဖတ်ပြရင်းနဲ့ပြန်လာခဲ့မယ်နော်ဒါဆိုရင် channel လေးကို subscribe and like လေးလုပ်ပေးဖို့မပေးပါနဲ့အောင်ခေါင်းလောင်းလေးနဲ့သွားပြီးရင်ပို့ပြီးတော့မှကျေးဇူးတင်မိမှာပါနောက်နေ့တွေမှာလည်းထပ်တွေ့ဆုံအောင်မယ်နော်
Bye bye